Christmas မှာပြောပါစေစိတ်ချမ်းမြေ့ကြပါစေအိမ်ဆုံးလုံးနဲ့ဆောင်ရသည်တခင်မွေးနေ့ရောက်ခဲ့ပြီနားထဲမှာချိုးမြိန်နေ Christmas ချမ်းသာလေးကြောင်မိသူတိုင်းရှုပ်ထွေးစိတ်တွေပြေပြောက်သွားစေမယ်ပြောပါစေဒီ Christmas မှာ